ရိုနယ်ဒိုကကမ္ဘာဖလားရသွားရင်ပိုပြီးအောက်ခြေလွတ်ဘဝင်မြင့်သွားလိမ့်မယ်။ဒါကြောင့်မက်ဆီပဲနိုင်စေခြင်းနဲ့ဆိုတဲ့အငုံစိတ်နဲ့တိုနီခရုအားလုံးမင်္ဂလာပါ။စူပါဖုတ်ဘော်အေးဒီမှာတင်ဆက်ပေးနေပါတယ်။စီရိုနယ်ဒိုရဲ့ကစားသမားဘွားနဲ့မက်ဆီရဲ့ကစားသမားဘွားကတကယ်ကိုကွာခြားလွန်ပါတယ်။မက်ဆီကိုဘာစီလိုနာအသင်းရဲ့အသင်းပေါ်ဟောင်းတွေကအင်နာမိုင်ယာမီမှာခြေစွမ်းမပြနိုင်မှာဆိုလို့ဘူစကွတ်ဂျွန်နီအယ်ဗာနဲ့လူးဝစ်ဆွာရက်တို့ကလာပြီးဘောမပေးခဲ့ကြတဲ့အပြင်အာဂျင်တီးနားကစားသမားတွေကိုတနိုင်ငံလုံးနီးပါးကလာပြီးအင်တာမိုင်ယာမီအထိကစားပေးသည့်အထိကူညီပေးခဲ့ပါတယ်။ဒါကမက်ဆီက PSG မှာအမ်ဘာပီနဲ့နေမာတို့ရဲ့နောက်လိုက်ဖြစ်ခဲ့ပြီး PSG ပရိသတ်တွေကမောင်းထုတ်ခဲ့တာကိုစိတ်တန်ရရမှာဆိုလို့ဒီကစားသမားတွေကမက်ဆီကိုချစ်တဲ့စိတ်နဲ့လာပြီးတော့ကူညီပေးုံတတ်တတ်ပါ။ဒီလောက်တိကိုမက်ဆီပေါ်သူတို့ကချစ်ပေးခဲ့ကြပေမဲ့စီရိုနယ်ဒိုကိုကြသူအသင်းပေါ်ဟောင်းတွေကိုကမနာလိုဝင်တူမှုအပေါင်းနဲ့တိုက်ခိုက်နေကြတာကိုတွေ့ရပါတယ်။စီရိုနယ်ဒိုဘက်မှာမက်ဆီလိုဖီဗာမရှိဘူး။မက်ဆီလိုကမ္ဘာဖလားကိုတိုင်းအကူအညီနဲ့ဖီဗာအကူအညီနဲ့ယူပေးမဲ့လူမရှိဘူး။မီဒီယာတွေကစီရိုနယ်ဒိုဘက်မှာမက်ဆီလိုရှိမနေခဲ့ပါဘူး။သူ့ဘက်မှာသူ့ရဲ့အမာခံပရိသတ်နဲ့သူချစ်ရတဲ့ဘောလုံးပဲရှိပါတယ်။ကျွန်တော်သိရအဲ့ဒါပဲဗျ။စီရိုနယ်ဒိုကမက်ဆီနဲ့မတူဘူး။တကဘာလုံးနဲ့တယောက်တိုက်နေရတဲ့သူရဲ့ကောင်းအစ်စ်မှန်ပါပဲ။သူ့ကိုဘာအကူကြီးမှပေးစရာမလိုဘဲနဲ့ဂုတ်အဆင့်ကိုတက်ရောက်လာတာပါမက်ဆီကတော့အဲ့လိုမဟုတ်ပါဘူးသူဂုတ်အဆင့်ကိုရောက်လာဖို့ဘယ်အသင်းမှာထွက်မကစားရဲခဲ့ပဲဘာစီလိုနာတသင်းနဲ့ပဲလူလေကြီးလှုပ်ပြီးတော့ကစားနေတာပါမက်ဆီရရှိခဲ့တဲ့စူဖလားတွေနဲ့တဦးချင်းစူးတစိတ်တွေကလည်းအားလုံးကိုခြုံငုံပြီးတော့ကြည့်လိုက်ပါအငင်းပွားဝယ်တွေက3ပုံပုံ2ပုံအထိရှိပါတယ်သူ့နောက်မှာကဖီဗာတိုင်းရဲ့အပြင်မီဒီယာတွေကပါရှိနေတာပါစီရိုနယ်ဒိုကတော့အဲ့လိုမဟုတ်ပါဘူးတကဘာလုံးနဲ့တယောက်ပါပဲအခုလည်းကြည့်ပါရိုနယ်ဒိုရဲ့အသင်းပေါ်အောင်တိုနီခရုကတငယ်ချင်းတန်ရောစင်နဲ့အတူတူအောင်မြင်ခဲ့တဲ့တန်ရောစင်တွေကိုမှမထောက်စီရိုနယ်ဒိုကိုရဲရဲဆက်ဆက်ဝေဖန်ခဲ့ပါတယ်သူပြောတဲ့စကားကမိတ်ပြတ်ဆွေးပြတ်သဘောမျိုးပါပဲရိုနယ်ဒိုကိုကမ္ဘာဖလားမရစေချင်ဘူးရိုနယ်ဒိုကကမ္ဘာဖလားကိုရရှိသွားခဲ့ရင်တိတက်ပိုးပြီးအောက်ခြေလွတ်ဘဝင်ယူသွားမယ်ဆိုပြီးပြောဆိုဝေဖန်ခဲ့တာလေးဖြစ်ပါတယ်လူတွေကတကယ်တော့ခတ်ပါလေဒီလောကမှာမတွေ့ရတော့မဲ့လူတွေလည်းမဟုတ်ပဲနဲ့ဒီလိုမျိုးဝေဖန်တာကအတော်လေးကိုစိုးရနော်ပါနေမိတ်ဆွေတို့ကရောတိုနီခရုရဲ့ဝေဖန်မှုကိုဘယ်လိုမြင်ကြလဲဆိုတာအောက်ကကွန်မန့်မှာမှတ်ချက်ပေးခဲ့ပါဦးခင်ဗျအဆုံးထိနားဆရာပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းနေတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ